ဒီဖို့ရတဲ့လိုင်းကိုကြည့်ရှုအပင်းနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအနေနဲ့ဘုသူတရားစင်မဲ့စိတ်ဝင်စားစင်မဲ့ပွဲခန်းသားများကိုရိုက်ကူးတင်ဆက်ပေးနေတယ်ရဲကုန်မြင့်ခွင့်ချက်စီစဉ်ကနေကြိုဆိုလိုက်ပါတယ်ပရိသတ်များတက်ဒီကနေ့မှဆိုင်တော့မြန်မာပလာဇာမြင်းကြီးထက်မှာဖွင့်လှစ်ထားတဲ့ Clinic Brand ရဲ့တနှစ်ပြည့် Anniversary အနေနဲ့ပြုလုပ်နေတဲ့ပွဲခန်းသားကိုရိုက်ကူးတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ပရိသတ်များရှင် Clinic Brand ဆိုင်တော့မြန်မာနိုင်ငံမှာရှိတဲ့မိဘပြည်သူတွေအနေနဲ့လှပစွာနဲ့အလှယဉ်ကျေးတင်နိုင်မှုတို့ဒီနေ့မှဆိုင်ဒါသူတို့ရဲ့တနှစ်ပြည့်အနေနဲ့ပွဲခန်းသားအနေနဲ့ဒါအထူးစီစဉ်နေလူပညာရှင်တွေနဲ့အစီအစဉ်တွေအများကြီးပါဝင်ပါတယ်။ဒါပြင်ဒါ makeup blogger တဦးဖြစ်တဲ့ဖြိုးသေးပိုင်တရားနေမှာပါဝင်ပြီးတော့မှဒါပေါ့နော် makeup ပြင်ဆင်မှုပိုင်းနဲ့ပတ်သက်ပြီးတော့မှမျှဝေသွားမယ့်အစီအစဉ်တွေရှိရလို့လည်းသိရှိရပါတယ်။ပရိသတ်တွေအနေနဲ့စိတ်ဝင်စားစရာပွဲခန်းသားတစ်ခုဖြစ်တဲ့အတွက်ဆက်လက်ပြီးတော့ကြည့်ရှုပေးကြပါအောင်ရှင်။ရန်ကုန်မြင့်ကွင်းချက်ပြည်သက်များအတွက်ဒီနေ့မှဆိုရင်တော့မြန်မာပလာဇာမြင်းကြီးတဲ့အတွင်းရှိ Clinic Counter တစ်နှစ်ပြည့်အနေနဲ့ကျင်းပပြုလုပ်နေတဲ့အခမ်းအနားမြင်ကွင်းများကိုတွေ့မြင်ရမှာပါဒီကနေ့မြန်မာပလာဇာအတွင်းရှိ Clinic Counter ဟာဆိုရင်တော့ Hand Idea Trading Limited ရဲ့တတိယမြောက်ကောင်တာအနေနဲ့ဖွင့်လှစ်ခဲ့တာဖြစ်ပြီး Junction Square Shopping Center နဲ့ Paxson တို့မှလည်းဖွင့်လှစ်ရောင်းချနေခဲ့ပြီးသားဖြစ်ပါတယ်အခုလို Clinic Counter တစ်နှစ်ပြည့်အခမ်းအနားကိုClinic brand ကိုယုံကြည်စိတ်ချစွာသုံးစွဲနေကြတဲ့အမြဲတမ်း customer များအနုပညာရှင်များစွန့်လင်စွာတက်ရောက်လာခဲ့ကြပါတယ်ဟုတ်ကဲ့ပါရှင်အမနာမည်ကတော့မျက်ရွှေစင်ဦးပါဒီ clinic ရဲ့ brand manager ပါရှင်ဟုတ်ကဲ့ဒီနေ့ပွဲလေးရတော့ဗောနော် clinic brand ရဲ့ဒီမြန်မာ plaza branch ရဲ့ပထမတစ်နှစ်ပြည့်ဗောနော်တစ်နှစ်ပြည့် first anniversary လောက်တာပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့ဟို special program အနေနဲ့ဗောနော်ပထမဆုံးဒီ clinic ရဲ့ VIP member card တွေကို launch လုပ်ပါတယ်ရှင်ဒီ anniversary နေ့လေးမှာဗောပြီးတော့နောက်တစ်ခုကတော့ဖြိုးသေးပိုင်သေးဗောနော်အခုဒီမှာ popular ဖြစ်နေတဲ့ blogger ဖြိုးသေးပိုင်သေးနဲ့ makeup workshop လေးလုပ်ဖို့ရှိပါတယ်ရှင်ဟုတ်အဓိကတော့ဗောနော် clinic ကဟိုပြောရလို့ရှင်လုံးဝ natural ဘက်ကိုသွားရဲ skin care ရဲ့နောက်အခုလည်း makeup category ကလည်းပို့ပြီးတော့များလာပြီဗောနော်အဲ့ဒါကြောင့်အဓိကဒီ makeup ပိုင်းကို focus လုပ်ပြီးတော့ဒီ makeup workshop လိုမျိုးအနေနဲ့ဗောနော် education ပေးတာရော question answer လေးရောအကုန်လုံးပါပေါင်းပြီးရလုပ်ထားပေးတာပါရှင်ဟုတ် clinic brand ကတော့ဗောသူ့ရဲ့မူလပထမတော့ USA ကထုတ်တာပါရှင်အမေရိကမှာရှိရဲ့ဒီအရေးပြားထုကုဆရာဝန်တွေကနေဗော1968ခရီးကနေစပြီးတော့ develop လုပ်ခဲ့တာဗောနော်သူကဘယ်လောက်တောင်ယုံကြည်စိတ်ချရလဲဆိုလို့ရှင်လုံးဝအနက်လည်းမပါဘူး chemical မပါဘူး allergy ကလည်းအကုန်လုံးမရှိဘူးဗောနော် allergy test လုပ်ထားတယ်ဗောနော် 100% ကို fragrance လည်းမပါပါဘူးရှင်ဟုတ်အဲ့ဒါကြောင့်ယုံကြည်စိတ်ချပြီးတော့တုံးလို့ရပါတယ်ဟုတ်ကဲ့ပါရှင်အခုတင်တွင်းဖြန့်ချီလာကတော့3နှစ်ကျော်ပါပြီဗောနော်ဒီဟာကတော့တတိယမြောက် branch ပါဒီ clinic counter ရဲ့ဒါပေမဲ့ကျန်မောကအခုလောလောဆယ်ပိတ်ထားတယ်ပေါ့နော်အဲ့ဒါကြောင့်လောလောဆယ်တော့နှစ်ခုပဲ Junction Square Counter Ground Floor ရဲ့ဒီမြန်မာပလာဇာမှာ Ground Floor ရဲ့နှစ်ခုရှိပါတယ်ရှင်။အော်ဟုတ်ကဲ့ရှင်။နောက်ပိုင်းကြလို့ရှင်တော့ဒီ Clinic Counter ဒီမှာပေါ့နော်လာစင်ပေါ့နော် Many Customer တွေကိုပို့ပြီးတော့ Skin Care အကြောင်းတွေပို့သိအောင် Makeup အကြောင်းတွေသိအောင် Makeup Tips တွေ Skin Care အကြောင်း Knowledge တွေကိုလာစင်ပုံမှန်လုပ်ပေးဖို့ရည်ထားပါတယ်ရှင်။အော်ဟုတ်ကဲ့ပါရှင်။ Clinic ကအခုဒီမြန်မာနိုင်ငံရောက်တာ3နှစ်တာပဲရှိသေးပေမဲ့ပေါ့နော်အခုချိန်ထိအားပေးပြီးရောယုံကြည်ရဲ့ Customer တွေအားလုံးပေါ့နော်နိုင်ငံသားတော်မှမဝယ်ပဲနဲ့ဒီက Counter မှာပဲလာပြီးတော့ condition ယူပြီးတော့ဟိုဝယ်တဲ့ customer အားလုံးလည်းဒီကနေပြောအထူးကျေးဇူးတင်ရှိကြအောင်ပြောချင်ပါတယ်ရှင်ပရိသတ်များရှင်ကြည်လင်တောက်ပသော skin care ကိုပိုင်ဆိုင်နိုင်ုံသာမကသေးသက်ကြွရှင်သော makeup အလကိုပိုင်ဆိုင်နိုင်မှုအကြံအပြည့်အဝဖြည့်ဆည်းပေးနေသော clinic brand ကိုကျမတို့မြန်မာနိုင်ငံတွင်စတင်သုံးစွဲနိုင်အောင် Hand Idea Trading Limited မှဖြန့်ချိလာခဲ့တာဟာ3နှစ်ရှိခဲ့ပြီပဲဖြစ်ပါတယ် clinic brand ကိုသုံးဆွဲကြတဲ့ပြည်သူချင်းအနုပညာရှင်များစွာမှလည်းဒီကနေ့ clinic counter တစ်နှစ်ပြည့်အခမ်းအနားကိုလာရောက်ချီးမြှင့်ခဲ့ကြတာကိုပရိသတ်များအခုလိုပဲမြင်တွေ့ရမှာဖြစ်ပါတယ်။ခု clinic နဲ့ကျွန်တော်နဲ့ရင်ခဲ့တာဒီကကိုရင်နဲ့ခင်တယ် clinic ကလည်းကျွန်တော်လည်းအများနဲ့သုံးဖြစ်နေရဆိုတော့အဲကြောင့် clinic ပွဲလေးကိုတက်ဖြစ်တာပါဟုတ်။အားသာချက်လေးတစ်ခုအနေနဲ့ပြောရမဆိုရင်တော့သူကမျက်နှာအသားရည်6ကတ်တာကိုအကောင်းဆုံးအသားရည်စုပြင်အောင်အကောင်းဆုံးဖြစ်သင့်ပြရပါကျွန်တော်လည်းအဆင်ပြေပါဆိုကျွန်တော်အသားရည်အရန်60အရန်60တော့အဲ့ခု clinic brand နဲ့တုံးတဲ့အတွက်ကျွန်တော်လည်းပို့ပြီးတော့အသားရည်အနေနဲ့အရင်ရတဲ့ပို့ပြီးကောင်းလာလို့အဲကြောင့်အားလုံးလည်းအသားရည်အတွက်အသားရည်စုပြင်မှုအတွက်ဆိုရင် clinic brand လေးကိုတုံးမိကြပါလို့ကျွန်တော်ပြောချင်ပါတယ် main ကလေးပဲဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်အသားရည်ဆိုတာအရန်လပဖို့အသားရည်ကောင်းဖို့ထိနေနေပါတယ်အရင်ဆုံးကျန်းမာရေးကောင်းမှအရင်ဆုံးကျမကြီးကောင်းမအရရောလှောက်ဆောင်နိုင်မှာဖြစ်တဲ့အတွက်ကျမကြီးကောင်းအရင်ဆုံးကျမကြီးကိုကူးဆိုင်ကြပါကူးဆိုင်ပြီးကိုယ့်ရဲ့အသားရည်ရောအသက်နိုင်ဆုံးလူတိုင်းကကြည့်နေလူတိုင်းကလှပနေပြီးတော့အကောင်းဆုံးအသားရည်လေးကစိုးပြေပြီးတော့အသားရည်က
ဟိုအသားကြီးမဲဒီဖြစ်စေဖြူဒီဖြစ်စေအသားကြီးကဆိုးပြေးပြီးတော့သူကနေသူချောမှုပြီးတော့လှပနေမယ်ဆိုလူတယောက်ကတော်တော်လေးကြည်ကောင်းပါပါအဲကြောင့်အကုန်လုံးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကိုနဲ့အဆင်ပြေမဲ့ကိုနဲ့တင့်တော်မဲ့အဲ brand လေးတစ်ခုပေါ့တုံးပြီးတော့ကို့အသားကြီးအကောင်းဆုံးဖြစ်အောင်ထိန်းသိမ်းပါပြီးရင်အကောင်းဆုံး exercise တစ်ခုကိုအမြဲတမ်းလုပ်ပါလို့ပြီးရင်ချွေးလေးပါချွေးပုတ်လေးပါထွက်တော့ကို့တဲ့အသားကြီးကပို့ပြီးတော့ဆိုးပြေးပြီးပို့ပြီးကြည်နေတာပါပါအဲကြောင့်ဟုတ်ခုမြန်မာ plaza မှာလည်းဖွင့်တာတနည်းပြည့်ခဲ့ပြီဆိုတော့ဒီတနည်းနောက်ဒီတနည်းပြည့်မှစနောက်နှစ်ပေါင်းနှစ်ပေါင်းများစွာရေရှည်တည်တံ့ပြီးအောင်မြင်မှုတရဖို့အမြဲတမ်းစောင့်နှားနိုင်ပါစေလို့ကျွန်တော်မျိုးကိုကျော်နေဆုတောင်းပေးပါတယ်ခင်ဗျာ clinic brand ကိုယုံကြည်စွာသုံးစွဲကြတဲ့အမြဲတမ်း customer များအတွက်ဒီနေ့မှာဆိုရင် Clinic VIP Club အစီအစဉ်ကိုလည်းထည့်သွင်းထားကြောင်းသိရှိရပါတယ်။တသိန်းမို့အထက်ဝယ်ယူသူများအတွက် VIP ticket များ၊၄သိန်းမို့နည်းအထက်ဝယ်ယူသူများအတွက် VVIP ticket များဖြင့် Clinic customer များအတွက်အထူးစီစဉ်မှုများကိုလည်းသိရှိခဲ့ရပါတယ်။ဟုတ်ကဲ့ဟိုပြောင်းတဲ့ clinic ကအရင်ထဲအစုံမှုတာပေါ့နော်။အဲ့ဒါသူတို့ဒီမဒီအကွဲလေးမကြိုက်ခင်မှာပေါ့နော်သူတို့ဖြိုးနဲ့ workshop လေးလုပ်ချင်တယ်အဖြိုးလဲသူတို့နဲ့တွဲပြီးအလုပ်လုပ်ဖို့ရရှိရဲဆိုတော့ okay ဆိုပြီးတော့လက်ခံလိုက်တာအဲ့ဟိုဒီသူတို့က makeup ပေါ့ပေါ့နော်ဒီ skin care နဲ့ပတ်သက်တဲ့ makeup လေးတွေလုပ်မယ်ပြီးတော့သူတို့ရဲ့ cosmetic line ပေါ့နော် color cosmetic လေးတွေလည်းဒီချီတဲ့အခုလာတဲ့ဧည့်သည်တွေအကုန်လုံးကိုဘယ်လိုပြင်လဲဆိုတာပြမယ်ပေါ့နော်အဲ့ဒါမျိုးလေးပြောပြပါမှာဖြစ်ပါတယ်အာပထမတစ်ခုကတော့ကျမတို့ဒီနေ့တိုင်းလိမ့်တဲ့ makeup လေးပေါ့နော်ဒီလို skin care လေးကောင်းကောင်းလေးလုပ်မယ် skin ကောင်းတဲ့ပုံမှာ makeup ကြီးကြီးလေးဘယ်လိုပြင်မယ်ဆိုတာကိုပထမ look တစ်ခုအနေနဲ့နောက်ထပ် look တစ်ခုအနေနဲ့ကဒီ clinic က skin care မှမဟုတ်ဘူး makeup line မှာလည်းဒီလိုပြောရအခုပြင်နေကြပါတော့ makeup look composer မျိုး full makeup ပြင်လို့ရတယ်ဆိုတော့ဟာမျိုးနောက်ထပ် look တစ်ခုအနေနဲ့ပေါ့နော်နှစ်မျိုးပြပါမှဖြစ်ပါတယ်ဟုတ်ကဲ့ဟို clinic ကတော့ဖြိုးရလေဒီ clinic ဆိုပြီးတော့ဒီရန်မြန်မာနိုင်ငံကိုမရောက်ခင်တည်းကပေါ့နော်ဖြိုးရကိုယ်တိုင်သုံးပြနေတာသူတို့ရောက်လာတဲ့အချိန်မှာအယံဝန်းတာဝါရတယ်ပေါ့နော်ဖြိုးဆိုလို့ရှိရင်ပထမဆုံး clinic ရဲ့ပူကြီးပြင်နေတဲ့အချိန်မှာစပြီးမြင်တော့ဆိုရင် share ပေးလိုက်တာပေါ့နော်အဒီမှာ clinic ရောက်နေပြီအယံဝန်းတာစရာကောင်းတယ်ပေါ့ပြီးတော့တကယ်လည်းဖွင့်တဲ့အချိန်မှာကိုယ်တိုင်လည်းသွားဝယ်တယ်အဒီမှာဟာနိုင်ငံခြားဟာနဲ့ဘာကွာလဲပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်ဒါပေမဲ့ဒီမှာလည်းဖြိုးတို့ဟိုဘယ်နေရာမှာဝယ်ဝယ်ဒီလိုမျိုးပဲအယံအဆင်ပြေတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ clinic ကသူကဟိုကမ္ဘာနဲ့ချိန်ပြီးနာမည်ကျော်တဲ့ skin care brand ဖြစ်တဲ့အတွက်ပေါ့နော်သူတို့ share skin care တွေကတော်တော်လေးအဆင်ပြေတယ်ပြရစီနဲ့လည်းတန်တယ်ပေါ့နော်ပြီးတော့တကယ်ကို skin care ကြိုက်တဲ့လူတွေအတွက်ပစ္စည်းကိုအစုံအစအစုံရနိုင်တဲ့ brand ဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ပြီးတော့သူကတကယ်ကိုလည်းလူကြိုက်များပြီးလူတကာကကောင်းတယ်လို့ပြောတဲ့ brand ပေါ့နော်အဲ့ဒီအတွက်သူတို့ဒီမှာရှိနေတာကိုလည်းအရန်ကြိုက်တယ်ဖြိုးအနေနဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ clinic မြန်မာနိုင်ငံမှာဒီထက်ပိုပြီးတော့အောင်မြင်ပါစေပြီးတော့မြန်မာမောင်လေးတွေလည်း clinic နဲ့တူတူပို့ပြီးတော့လှပနိုင်စားပါစေလို့ကျွန်မဆုတောင်းပေးပါရစေဟုတ်ကဲ့ဟိုဒီကျွန်မတို့ makeup ပြင်တယ်ဆိုလို့ရှိရင် makeup ကတော့လူတိုင်းလှဖို့အလွယ်ဆုံးဒီစီတခုပေါ့နော်ဒီဘလိုလူပဲဖြစ်ဖြစ်မေကပ်ပြင်လိုက်ရင်လှသွားမယ်ဒါပေမဲ့မေကပ်ပြင်ပြီးတော့တကယ်တမ်းလှနိုင်ဖို့က skin ကောင်းဖို့လည်းလိုတယ်ပေါ့နော်အဲ့ဒီအတွက်ကိုမေကပ်ကိုလည်းလှလှပွားပြင်ကြပါအဲ့ဒီအပြင် skin ကိုလည်းတခြားကယူဆိုင်ကြပါလို့မှာရှင်ပါတယ်ပရိသတ်များရှင်အခုဆိုရင်တော့ဖြိုးသေးပိုင်းဒီမှာအမျိုးသမီးတဦးအနေနဲ့လှပကျော်ရှင်သောမျက်နှာကိုပိုင်ဆိုင်နိုင်ဖို့အတွက် skin care မှာစာ၍မေကပ်ပြင်ဆင်မှုများကို clinic brand များဖြင့်တစ်ဆင့်မြစ်တစ်ဆင့်အသေးစိတ်လက်တွေ့လိမ့်ချပြသပေးနေပြီပဲဖြစ်ပါတယ်။ဒီကမြင်ကွင်းချက်ပရိသတ်များအကြံဒီကနေ့ရိုက်ကူးတင်ဆက်ပေးလိုက်တဲ့ clinic counter တနင်္ဂနွေအခမ်းအနားကိုကြည့်ရှုရင်ကျဉ်းတတ်လိမ့်မယ်လို့မျှော်လင့်မိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တအူးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရရှင်။